Lain lain jenis amu amu itu, mimi koko lain jenis, sozong pedihu, sozadi, topi lain, mimi ni nikah so, si ni do tu, lain jenis le, sozong hodang, totoliro, sozihu, so nai mimi, ceno lain do tu ka, ceno mima bin pedi, mima ko lain ten malain ten, inang ta, totol si ni do, ceno siamya ko, mimi anci ya, tiaga. กูไม่มาเวกว่าบาลินเซียนรู้เลยไม่มาเจ้าเด็ดเด็ดตัวมาเลยน้ากว่าแม่ท่าไม่มาเมียกงลุพยองน้าพูนเบียวท่ากูก็เลยท่าแกลุตันนี่มาเลยบ่ตัวเองไม่มาก็กูบ่มาแต่ตลอดยองจีสีดอมมาหูพูโอวาราปีดีแต่ชาติยาวกามไม่มาส่วนเนเน่รู้เลยเบียกว่าเลยเนี่ยข้าจ้างเลยแต่ช่วยกิสารีมาเลยแม่ตียองเล่าเบียร์เลยดราม่า ตัวกูเจ้าลูกอดีตมาเปียร์ร้านเนี่ยเลี้ยงอะไรลูกเที่ยมอะไรกันค่ะตัวยังกิสารีสูเลี้ยงแม่ตียันเนี่ยมาตีเจ้าหน้าสาวนี่ถ้าจะตีเลยกูเล่าแค่ตัวมีฮะกูอดีตเปียร์ไงเป็นมาลุ่นละมือชีวมาเลยอีตัวเลี้ยงวิวาระกวยลอยในจัดดีไม่มากูเลี้ยงดีสุยาด้วยอเมียวเมียวชีลีดีเอ็งเปียร์น่าจะอยู่เลี้ยงยังแต่เงี้ยเนี่ยลับเพี้ยใจมาทั้งจะก้าวมีตัวเพี้ย นอกจากตัวยาดีกูยังเสียงอันนี้มาเยอะจีใครรู้สูบีรู้ชาลุยาดีงูยี่จีอีอย่าเลยเนี่ยทั้งอะไรแต่ยี่ไม่จีจีจะจ้องพี่กังบูตาลุดีชาติมีอากงอับบีมาเสียงมิวมิวพี่บีเปลี่ยนดาวน์นามิวงูอากงมาเอเพ่ชูทารามิวลุลุยาดีแต่เกิดจะจวนดูสูเลียงก็เลยอดว่าสูทาร์โตสูบุเรกับเปสังกูไม่ยากอ่ะเชียร์เลยยามเปีย ทุกอย่างเราอยากได้ดีมีตัวเราเลยฮิฮิเฮเฮสูบีชูดลูปอดลูลูลูอยากได้เลี้ยงบุกเข้าส่งเนี่ยอันนี้จีมาตรงนั้นเราเอเจนซีด้านเนี่ยปัตตาเย่เลี้ยงยิ่งพี่ดีที่ลูกกิสามีสุรากาเลยเอ็งอ่ะไม่มาเลยอ่ะที่เช่นนั้นเจ้าอย่าพี่เลยดีกูอยากจะมาเอเจนอ่ะซีด้าสีเก็บบุตรละสีเลี้ยงพันยาวสีเลยที่เช่นนั้นดีมาดมราพี่ดี อธิเบตเดมาเบตเดสุดีกาจะนำมาส่งพิจารณาเชื่อเองน้องจ้าเกิดโตตั้งเอเชียมีอายนำมูนาโกจีโตข้าต้องมาสุดโตกังอ่ะตัวไม่มาอ่ะเอเชียจีจ้างโอ้ลงว่าตีมาเบเบท่าดีตัวเนี้ยเพียงเชียร์เลยอะไรอาลองเพียวเพียวบีกิสามโอ้ตัวไม่มาลงว่ามาตีไหนหูตัวท่าดีตัวอย่างเดียวตั้งเอเชียที่ยาวอีสกามมามูจังทุกกิสาปอตัวบี เลี้ยงยาสกามยาจัดดีตั้งโมก็ยังยิ่งรักกูแต่แกเช็คเคราะห์มาหูงั้นเองก็ชีวิตใหม่ๆมูอันนี้นิลูวะสัตว์เพียงมันเนี่ยชอบมอยู่กันยาดีแต่ตั้งมาน้องตัวขาดด้วยตั้งโมอปอยังอจีมาชีโรเวอเมียลูลูเมียสีเต้าเท้าจีนิตาเพียงที่กางอันนี้จงเงียดีเชื่ออะไรกูไปมาเรื่อยสูบีตุ้มไม่มากูมาเจ้าลีแฮมเพียง ลงส่งเปลี่ยนท่าดีอันยิ่งยิ่งใจนั่นไม่กูต้องตีไปท่าดีทุกข้าจะเป็นอะไรตัวไม่มาดีสู้ๆปุ๊บมันเลิกตีได้ทุกไอ้สันนี่ปัตตาอยู่ข้าคุ้นเต้นนายที่เรื่องงอเรียนเปลี่ยนเลยดีเชื่อใจส่งทุกข์เส้นนั้นนี่ละตัวเลยไปเลยทรีอาบีสวยเนี่ยบีบอกเฮ้ยล่ะหูยเลิกก่อนข้าเดียนตุ๊บผ้าตาเต้นสกามเสร็จแล้วอยู่เปลี่ยนมา กูเนี่ยอะไรอเมริกาไม่เนี่ยพ่อจังรวยเกียร์ยาจ่ายอะไรกูก็สับเพี้ยตาไม่เพี้ยไหมถ้าจังคุยที่เสียงมันคงได้รับบ่หูยเลิกก่อนตะขันตีจ้ารู้เอเชียฮันเนมูเนี่ยประตูปูชิดตะเลยหูยเลิกก่อนนักเปียงตะลูลูเนี่ยสับเพี้ยพอระดีเชื่อขมยาหนูนี้เพี้ยอะไรแค่เนี่ยชายเมย์พี่ดีเบบกามะมัตตาบากลา จนอดีเลี้ยงเนี่ยต้องเนี่ยต้องมูชิจ่ายปีน่ะและถ้าชาวบุซีเดนดีและถ้าเมงลาบุเจ้าหนูเจ้าเชื่อมาเปลี่ยนรูรัวมาเมงลามาสั่งเองในยาเหล่าลุงมาจนเราเข้าตัวกิสาตะครูเจ้าหน้าเปลี่ยวว่ามีเอเยนยีดาเทม่าสามยาทับปมยาปุสกามยาอาลงโอเพียวเพียบปิดเชื่อมพี่ดีนี่ดูจากเงี้ยพี่ดีเป็นสิ่งที่มาเลยสวยๆแล้วๆมาชีเบ แค่ปอบปิดทางเกิดเพียงหัวใจว่าดีใจว่าไล่ชาปีสู้อยู่กันดี
စာအုပ်စင်စာရေးစပွဲပြီးတော့ answer တွေထဲမှာရှောက်မွေပြီးရှာရသဖြင့်တိတ်တော်မလွင်လာကြီးကံအားလျော်စွာအားလုံးပြန်တွေ့သဖြင့်စိတ်အေးသွားရသည်စာရီ postcard တွေကိုအလွယ်တကူပင်အင်္ဂါတွင်းနဲ့ပစ်ချလိုက်ဤဓာတ်ပုံနှစ်ပုံကိုတော့အားနာတော့အားဖြင့်ရေးတွင်ဖျောက်ဖျက်လိုက်ရလေ၏၄မိနစ်လက်ထပ်ပြီးသောအခါကျွန်တော်အိမ်မှာပင်နေကြသည်ဟိုစာရီဓာတ်ပုံတွေမရှိတော့သဖြင့်ကျွန်တော်လည်းခအေးအေးပင်နေနိုင်ခဲ့၏၄မိနစ်အပေါ်တွင်ငွေရေးကြေးရေးအရာလိမ်နာမျိုးတော့ရှိခဲ့ပါသည်ဤဒီမှာလည်းလိမ်ချင်းလွန်းလာလို့မဟုတ်ပါကို့အတက်နဲ့ကိုစူးခဲ့ခြင်းသာဖြစ်ပါ၏ရီးစားပွားတော့ကဝတ္ထုတို့တပုတ်ရေးတာ150ရတယ်ဟုကြွားခဲ့ဘူးသည်တကယ်တော့မဂဇင်းတိုင်းက150ပေးသည်မဟုတ်အချို့မဂဇင်းတွေက100ပေးသည်တချို့ဆို85ချက်သာအခုအချိန်ကတော့အရင်ကဝတ္ထုတို့တပုတ်150ရတယ်ဆိုတာအလကားပြောတာနင့်ကိုကြွားတာဆိုပြီးအမှန်တိုင်းပြောလို့မကောင်းတော့စေပြောလျင်လဲတိတ်ခါကြတော့မည်ထို့ကြောင့်85ချက်100သာပေးသောမဂဇင်းတွေမှာကျွန်တော်ဝတ္ထုပါတော့လာမျိုးဆိုရင်အတုံးစိတ်ထဲကစိုက်စိုက်ပြီးဖြည့်ပေးနေရသည်ကျွန်တော်မိမကိုငွေရေးအကြီးကြီးအရာလိမ့်သည်ဆိုသည်ကအဆိုပါအတိုင်းသာဖြစ်ပါသည်အရင်ကအဆက်တွေပါရီရှိခဲ့ဘူးမှာပေါ့လေးမိသည်လဲတခြားမိန်းကလေးများကဲ့သို့ပင်မေးလေးရှိထို့အခါကျွန်တော်ကရှိတာပေါ့ဆယ်ယောက်လောက်တောင်ရှိတယ်ဟာတန်လှုပ်ပြစ်ပြီးစကားလွှဲတတ်ဤလေးမိသည်ကျွန်တော်ကိုကောင်မျိုးကိုသူ့အပြင်ကြိုက်မိသူမရှိဟုထင်ထားသလားမသိတိတ်ပြီးတင်းငါမကင်းမဖြစ်ခဲ့ကြီးတနေ့သူနဲ့ကျွန်တော်ရုပ်ရှင်ကြည့်ပြီးပြန်လာခလန်းလန်းမှာအမျိုးသမီးတယောက်လှမ်းတွေ့သဖြင့်ကျွန်တော်လှုပ်ကနေပြောမိသည်ဟေးဟေးဟိုမှာဘာလဲဘာတူလဲဟိုမှာလေဟာအင်ကြီးအစိမ့်နဲ့ခင်ခင်ဥလေကျွန်တော်ပြတော့အမျိုးသမီးကိုလူမြင်မှလည်းကြောင်တောင်တောင်ဖြင့်ဘဲကခင်ခင်ဦးလေတို့မှမသိတာထိုခါကျမှကျွန်တော်ခေါင်းနှပန်းကြည့်တော့သည်ခင်ခင်ဦးကိုလေးမိမသိတာအမှန်မင်ဖြစ်၏ခင်ခင်ဦးသည်ကျွန်တော်အရင်ရီးစား၏တငယ်ချင်းသာဖြစ်၏ဒါကိုကျွန်တော်ကလေးမိ၏တငယ်ချင်းအဖြစ်အမှန်မှပြီးရောင်း၍ပြောမိခြင်းဖြစ်သည်လေးမိကကျွန်တော်ကိုအကဲခတ်သလိုကြည့်လိုက်၏ကျွန်တော်လည်းအာဟုတ်တာပဲSorry, နေရငါတငယ်ချင်းဝင်းမြင့်စော်ကိုမှမမြင်ဘူးသေးတာအဲ့ဒါဝင်းမြင့်စော်ရဲ့အမျိုးသမီးလေငါကနင်းနဲ့မိတ်ဆက်ပေးဘူးတဲ့မှတ်လို့ရှောက်လှဲ့ပြစ်လိုက်ရသည်သို့တော့လေးမိသည်ဇဝေဇဝါဖြစ်နေသေးဟန်တူသည်နောက်ပိုင်းတွင်သူသည်ကျွန်တော်ကိုထောက်ကွက်ဆန်သောစကားမျိုးတွေပြောလို့ရှိကြောင်းသတိပြုမိ၏မိတို့ပင်ဖြစ်စေအရင်ရီးစားနှင့်ပတ်သက်၍သူအားအမှန်အတိုင်းဖွင့်ပြောသင့်မပြောသင့်မဆုံးဖြတ်နိုင်သေးရေဤသို့အပြင်အိမ်အောင်သက်တစ်နှစ်ကျော်လာခဲ့သည်အမှန်တော့လဲဆုံးဖြတ်ချက်မချနိုင်သေးသဖြင့်ဘာမှမပြောဘဲနေတီကပင်သူ့ကိုလိန်ရာရောက်နေသည်ကျွန်တော်သည်မိမလိန်အသင်းရဲတွင်အလိုအလျောက်ပါဝင်မိနေလေသည်ဝတ္ထုတို့လေးတစ်ပုဒ်ရေးဖို့ကြိုးစားနေသည်ချယ်ရီမဂဇင်းတိုက်ကယခုလမှစ၍ဝတ္ထုတို့စာမူကကို150မှ200သို့တိုးမြင့်ပေးမည်ဟုဆိုထားသည်ထို့ပြင်ကျွန်တော်မှာအကျံအစီတစ်ခုလည်းရှိသည်စာမူကရလျင်လေးမိကိုထုံးစံအတိုင်း150ပဲစည်ရင်းပြမည်50ကိုကျွန်တော်ဖြောင်းမည်အရင်ကစိုက်ခဲ့ရတာများလာပြီဒီတစ်ခါတော့ကို့အတွက်ကြံအောင်လုပ်မထို့ကြောင့်ပို၍စူးစမ်းနေခြင်းဖြစ်လေ၏တို့ရတွင်အခက်ခဲတစ်ခုတွေ့နေရသည်ဇလန်း၏အဓိကအခန်းမှာကောင်မလေးကကောင်လေးကိုဖျက်ဆာပေးသည့်အကြောင်းဖြစ်သည်ထိုဖျက်ဆာကိုစကလုံးထိမိမိကလေးရေးလိုက်မှဝတ္ထုကအသက်ပါသွားမည်ဖြစ်သည်ဘလို့ရေးရမလဲဟုစဉ်းစားလို့မရထိုနေရာကျမှရှေ့မဆက်နိုင်ပဲရက်နေသည်ကျွန်တော်အရင်ရေးစားကတော့ဆယ်မျက်နှာလောက်ရှိသောဖြက်စာရှည်ကြီးတစ်စောင်ရေးခဲ့သည်ခုတော့ထိုစာကိုဖြက်စီးပစ်လိုက်သဖြင့်မရှိတော့နှစ်တွေကြာခဲ့ပြီဖြစ်၍စာသားတွေကလည်းမမှတ်မိတော့ကြီးစာတွေဖျောက်ဖျက်မိတာမှသည်လုံလုံသောတနေရာမှာတင်းစီထားခဲ့လျင်ခုလိုအတုံးလိုသောအခါပြန်ဖက်ကြည့်လို့ရသည်ခုတော့ဝတ္ထုဆက်ရည်လို့မရသဖြင့်ဖောင်းနှင်ကိုချစေးဘောလိတ်ကြီးခဲပြီးငိုင်းနေမိတီမှာအတော်ကြသည်ည7နာရီပင်ထိုးလူပြီးဘာငိုင်းနေရလဲ
စာရေးလို့မပြီးသေးဘူးလားအချင်းလဲအိပ်ပါတော့လားလေးမေသည်တရေနိုးလာပြီးဘယ်အချိန်ကကျွန်တော်နောက်မှာလာရက်နေသည်မသိကျွန်တော်ကအေးကွာစိတ်ရေကိုစဉ်းစားနေတာမရလို့ပြောလိုက်ရခါတိုင်းလေခုလိုအခက်ခဲတွေ့ရင်အကြံဉာဏ်ပေးနေကြဖြစ်တော့လေးမေကရေးလက်ဆစာမူကိုယူဖက်ကြည့်သည်ဩဒါလေးများပြောပြီးသူ့မှန်တင်ကောင်အန်ဆွဲကိုဖွင့်၍တစုံတစ်ခုကိုရှာဖွေနေသည်ခဏအကြာတွင်ပြန်ရောက်လာပြီးရော့ဒီစာကိုကူးထည့်လိုက်ကျွန်တော်ရှေ့မှာစာရွက်တစ်ရွက်ကိုချပေးလိုက်သည်စာကိုမြင်လိုက်သည်နှင့်ကျွန်တော်လန့်ဖြန့်သွားရ၏ကျွန်တော်အရင်ရေးစာကကျွန်တော်စီရေးခဲ့သောဖြတ်စာမှနောက်ဆုံးစာရွက်ကျွန်တော်၏ပြစ်ချက်များကိုစက်လုံးပြောင်ပြောင်ဖြင့်ရေးထားခြင်းဖြစ်သည်ဒီစာရွက်တစ်ရွက်ကစာရွက်တည်ဖြည့်စည်ရတွင်ပါမသွားဘဲဘလူကက်ကြံခဲ့ပြီးလေးမိကဘလူရှာဖွေတိရှိသားမှန်းမသိဘလူပဲတွေ့ပြဿနာကတော့စီဒီလိုက်ကိုတက်ပြီးပြည်လဲအောင်ဘလူရှင်းရမှာလဲဟိုဒါကဒီလိုရှိပါတယ်အဲ့ဒီစာကတကယ်တော့ဒီကိစ္စနဲ့ပတ်သက်ပြီးတော်တော့ရှင်းမနေနဲ့ခုချိန်ကြမှာရှင်းနေလဲအပူပဲရှင်းနေရင်လဲမနဲ့ကြမှာရှင်းဒါမှဘလူလိန်ပြီးအကြောင်းပြရမယ်ဆိုတာအကြံဉာဏ်ထုတ်ဖို့အကြံရမှာကျွန်တော်ဘာမှထပ်မပြောနိုင်ခင်သူအိပ်ရာထဲပြန်ဝင်သွားသည်ကျွန်တော်လည်းဘာလုပ်လို့ဘာပြောရမှန်းမသိသဖြင့်ရောင်တောင်တောင်ထိုင်ရင်းကြံခဲ့သည်အတန်ကြာမှဒီကိစ္စကိုခက်ပေါ်ပေါ်ဖြစ်အောင်လုပ်ပြရမည်ဟုစဉ်းစားပြီးဂရင်စီဆုသွားကတင်ပလွဲဝင်ထိုင်လိုက်သည်ဟေးလေးမေဟဲဟဲလေးမေကပြန်မထူတစ်ဖက်သူဆောင်းရင်နေသည်သူ့ဘာပေါ်တွင်ချင်းနှကောင်နားနေသည်ရှိုင်းမီဟုလက်နေရွယ်ပြီးမှပားရိုက်တယ်လို့ဖြစ်သွားမည်ဆို၍လက်နေရက်ပြီးမောင်းထုတ်လိုက်ရသည်ကိုဝင်တက်နှုတ်တော့မှာအထိတ်တလန့်ဖြစ်အောင်မလုပ်ကောင်းဘူးမဟုတ်လားကျွန်တော်အကြံတစ်ခုရလိုက်သည်သူ့ပိုင်းမုတ်လေးအပေါ်လက်တင်၍လေးမေယာဒီကိစ္စတွေကခုချိန်မှာရှည်စရာဖြစ်နေပါပြီခုစိတ်ထဲမှာတော့သတိတောင်မရတော့ပါဘူးခုရေးနေတဲ့ဝတ္ထုကလည်းစာမူကရရင်လေးမေအတွက်ပိုင်ဖုံးအင်ကြီးလေးတွေချုပ်ပေးခြင်းလို့ကြိုးစားပြီးရေးနေတာပါ။လာရင်လာရင်ခုရှိနေတဲ့အင်ကြီးတွေနဲ့မတော်တော့ဘူးမဟုတ်လား။ဟေးလေးမေ၊ကိုပြောတာကြားတယ်နော်။သူတီဟိုးဘက်လည်ပြီးအင်ကြီးလျက်ကပင်မကြားဘူးဟုပြန်ပြောသည်။အခြေအနေတိတ်မဆိုးတော့ကြောင်းသိလိုက်ရသည်။ပိုင်ဖုံးအင်ကြီးသုံးနယ်လောက်တော့ချုပ်ပေးရမည်။အပြင်သွားလျင်လဲဝတ်လို့ရအောင်အသင့်အတင်ကောင်းကောင်းလေးတော့ချုပ်ပေးမှဒါဆိုဆောင်မူကရလင်ဝင်90ဖြောင်းမှုကိစ္စအောင်မြင်ထမြောက်မည်မဟုတ်တော့မင်းလူ Cherry Magazine Mashla 1986